Alung ini berapa? Nah, dah dua jam ya. Jadi tu, dah jauh lebih. ก็ได้หาเจอทุกทีเลยเจ้าหน้าที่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 ก็ได้หาเจอทุกทีเลยเจ้า
ီနေ့ဆွေးနွေးခြင်းဖြစ်ပါတယ်။ဒါအခုဒီကအခြေအနေရကျွန်တော်တို့ကအစဉ်ပြီးတစ်စဉ်ပြည့်ဆောင်ရွက်တာခုမှစပြီးတော့ပါဆောင်ရွက်လာတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ဟောဒီလောက်ပဲဒီနေ့တော့ပေါ့နော်။အဲဒီတိမီဒီယာအဖွဲ့ကလည်းကိုပြီးသားစုတော့ငိုတဲ့ယဉ်ကျေးတာတွေပေါ့နော်။အဲ့တော့ဒီနေ့တော့ဒီလောက်ပေါ့နော်။နောက်နောက်ဆက်ပြီးတော့ပြန်တို့အတက်ဟာတူပြောကြတာเนาะဆက်နေတော့ဘယ်လိုခံစားရလဲခါအောင်ဖြစ်ကြပုံမှာเนาะခါခံရတဲ့ပုံမှာဆက်နေဘယ်လိုခံစားရလဲဒီဟာကတော့ကျွန်တော်တို့ကတော့ပုံเนาะအခုဒီနိုင်ငံရေးရနေပြီးတော့ထားလိုက်ပုံเนาะဒီပါတီရေးရနေနားပြီးတော့ကျွန်တော်လည်းပဲအဲဒီကျွန်တော်တိုင်းသားလုပ်ငန်းရှင်များအတင်းပုံเนาะကျွန်တိုင်းသားလုပ်ငန်းရှင်များအတင်းရဲ့ဥက္ကဋ္ဌတာဝန်ထမ်းဆောင်ရတဲ့ဒီအားလုံးရဲ့ကျွန်တော်တို့ကျွန်တိုင်းသားတို့အတွက်ကျွန်တော်တို့ဒီဒီဘွားရဲ့နဲ့ပတ်သက်တဲ့ဥစ္စာပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အမြင့်တွေအောင်ဆိုပြီးတော့အခုစပြီးတော့စူးစမ်းလာတဲ့တစ်နှစ်ကျော်ကျော်ပေါ့နော်ဒီလိုအချိန်မှာကျွန်တော်ဒီဟာလုပ်နေတဲ့အချိန်ဒီကတော့ကျွန်တော်တို့ဒါလိုအပ်တဲ့အရာပေါ့နော်ကိုယ့်ပြည်နယ်အတွက်ပြန်ရက်တည်ရမယ်ဆိုတော့ကျွန်တော်တို့ဒါချက်ချင်းအချိန်ဒီချက်ချင်းအချိန်တွေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လည်းပေါ့နော်အဲဒါဒီအတိုင်းဒီချက်ချင်းဖြစ်ရတဲ့ကိစ္စကိုတော့ကျွန်တော်တို့ကဒါအများကြီးပေါ့နော်စဉ်းစားရတဲ့အနေအထားအများကြီးပေါ့နော်ဒီဟာကိုဒီတော်ဝင်ကိုပေါ့နော်အာခြေပြုံအောင်လုပ်ရမယ့်အတိုင်းအတာကိုအများကြီးစူးစမ်းရမယ်ဆိုတော့ပေါ့နော်ခံစားချက်အဲ့ဒါရှိပါလေ။ဟိုဥပဒေကဆင်းလာပါဆွေးနွေးတဲ့ဟာကိုဒီဆောင်ရွက်သွားမယ့်ဟာလေးဒီနေ့ဆွေးနွေးတယ်လို့ပြောရတယ်ပြောသွားတယ်ပေါ့မှာအသေးသေးလေးနဲ့ပြောပြကျွန်တော်တို့ကအဓိကကျွန်တော်တို့ဒီကိုဗစ်နဲ့ပတ်သက်တာပေါ့နော်နောက်ပြီးတော့ဘယ်လိုမျိုးသူဒီနေ့ပါလဲဒီရေချမ်းတာယာရေးနဲ့ဒီစစ်ပြီးဒီစစ်ပေါ့နော်ကျွန်တော်တို့ကကျွန်တော်တို့ဒီကအားလုံးကလည်းအလို့အကိုင်းနဲ့ပတ်သက်တာပေါ့နော်စီးပွားရေးနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ကအေးအေးချမ်းချမ်းနဲ့ဒီဟာကိုဆောင်ရွက်နိုင်အောင်ဆိုတဲ့အနေအထားမျိုးဒီလောက်ပါပဲတရက်သေးဆိုတော့ကျွန်တော်လည်းဟိုပေါ့နော်ဟိုအခုမှပေါ့နော်ဆိုတော့ဟိုအခြေအနေပေါ့နော်လေ့လာတယ်တုံ့တက်တယ်ဆိုတော့ဟိုဒီဒီနေ့ရဲ့အနေအထားတွေလေ့လာတယ်တုံ့တက်တယ်ဆိုတော့အဲ့ဒီအပိုင်းပါပဲဒီလိုအားလုံးဟာအခုဆရာကအာနာတိန်တက်ပြီးခါအတာဖြစ်တဲ့အကြောင်းကြောင့်မလို့ဒီလူတွေကအတိမတ်မပြုတ်လို့ပြောရအောင်အဲ့ဒါတော့ကျွန်တော်ဟိုပါပေါ့နော်ဟိုပြောဖို့ဒီဟာနဲ့ပတ်သက်တာတော့ဘာမှမရှိဘူးရှိသေးတယ်တော့ဘာပဲဖြစ်ဖြစ်ဒီတာဝန်ဆိုတာကတော့နော်ကိုယ့်ပြည်တွေကိုယ့်ပြည်သူတွေအတွက်ဘယ်သူမှဆိုပေါ့နော်စူးစမ်းဖို့တာဝန်ဖြစ်တဲ့အတွက်ဒီဟာတော့ကိုယ့်ပြည်နဲ့ကိုယ့်ပြည်သူတွေတော့အဆံပုံစူးစမ်းတော့ဖို့ပဲရှိပါတယ်လို့ဆရာအကူကြတော့ဒါလောဆယ်ဆယ်အခြေချုပ်နဲ့ပို့လေးလက်ရှိရေဝန်ကြီးချုပ်အဟောင်းကတော့အခြေချုပ်နဲ့ပို့အဲဒါညီတော်မောင်ဖြစ်တဲ့ဆရာဟိုဆရာကြတော့ပြန်တက်လာတာပေါ့အဲ့ဒီပုံမှာရောဆရာအနေနဲ့ဗာမတ်ချက်ပြီးလို့တယ်ဟုတ်ပြီဟာကတော့နိုင်ငံတနိုင်ငံပို့နော်ဒီမှာကြာတော့သူ့နိုင်ငံရေးအရာသူ့အလေးအပြောင်းတွေကိုလည်းရှိတတ်တာပေါ့နော်ဒါကတော့ဒီနိုင်ငံအစ်စ်နဲ့ဖြစ်တဲ့ကိစ္စပေါ့ကျွန်တော်တို့ကြတော့ကိုယ့်ပြည်နယ်ထဲမှာဆိုတော့ပို့နော်ကျွန်တော်တို့ညီအကူထဲမှာအကူလည်းဒီသူ့တာဝန်ကိုသူကျေပြွန်စွာထမ်းဆောင်မယ်ပေါ့နော်ခုဒီလိုအလေးအပြောင်းနဲ့ကျွန်တော်တို့ပြန်ပြီးတော့အစီအစဉ်ဆောင်ရွက်လာတဲ့အခါမှာလည်းUPSG ဒီတာဝန်ကိုထမ်းဆောင်ရတယ်ဆိုပေမဲ့လည်းညီလည်းပဲဒီပြည်နယ်ရဲ့တာဝန်တွေကိုကျေပြွန်အောင်ထမ်းဆောင်သွားရမယ်အဲအမျိုးပါပဲเนาะကျွန်တော်တို့မိသားစုတစ်ခုထက်ညီအကိုလည်းသူအဲတာဝန်ရှိတဲ့အချိန်ပေါ့နော်သူအကောင်းဆုံးဆောင်ရွက်သွားတယ်လို့ညီလည်းပဲအဲဒီတာဝန်ရှိတဲ့အချိန်မှာအကောင်းဆုံးဆောင်ရွက်သွားဖို့ပါပဲဘာပဲဖြစ်ဖြစ်ဒီကိုနှစ်ယောက်ကဒီလိုတာဝန်မျိုးကိုပေါ့နော်အဲသူ့အချိန်နဲ့သူ့ကာလနဲ့ဆောင်ရွက်သွားရတယ်ဆိုတဲ့အဥ္စာကတော့လေတာဝန်ရှိသူတော့ဆောင်ရွက်သွားဖို့အနေအထားဖြစ်ပါလေလို့ဟိုပြန်တွေးရအောင်လေအရောက်ဖက်ကဲချစ်ကျူးပါဆယ်လို့ပြောဖာရတိမုံအတဲ့နဲ့ခင်ကော့ဖန်နာလေရဲ့အဲရာဝါဆိုင်ကောအန်တဲ့ဘုံတော့အန်တဲ့ဘူကအန်တဲ့မျိုးရှာရာဝါဆိုင်တဲ့မျိုးတိုင်းတဲ့သူလည်းပဲပေါ့ကလို့ရချစ်ကိုကြားလဲကြောတနည်းဒါအချင်းတဲ့ပါရဲ့အဲဒါကူဟိုအန်တေမကမစားတဲ့အရာကတော့ဟိုဒရိုက်ဆာရှာတယ်ဒီပစ္စည်းတွေတော့ဟိုအဲ့ဒီကစားတယ်မကျော်မိုက်ကြတဲ့ထုတ်ခွန်းအေး
kejadi kumpulan ada juga untuk Malaysia yang ada ada mungkin juga. Mai kejadi kumpulan jenis di negara juga. Kalau anggota itu mau, mai kejadi kumpulan juga. Sama jadi sampai kalau sih kena orang ada mana.